ဒါလေးနဲ့လိုက်ပို့မှာဟုတ်ကဲ့ဟုတ်ဒီဗီဒီယိုလေးထဲမှာတော့တဲတို့ချင်းမိုင်မှာစကူးတို့လုပ်ခဲ့တာလေးကိုပြန်လည်ဝေမျှပေးမှာဖြစ်ပါတယ်။ဒါကြောင့်ကလေးတွေ education အတွက် option တစ်ခုအနေနဲ့ထည့်သွင်းစဉ်းစားလို့ရမယ့် vlog လေးတစ်ခုဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါ Miss Little Universe Channel လေးကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။စကူးတို့လိုက်ပို့ပေးမယ့်အကိုနဲ့8နာရီချိန်ထားတာဆိုတော့ထုံးစံတိုင်းပဲတဲတို့ prefer sign နဲ့ဆောင်ပါတယ်။ Scooter နဲ့ပတ်သက်ပြီးတော့ all in one package တွေဒီ service ပေးတဲ့နေရာတွေ Facebook မှာရှာကြည့်လိုက်မယ်ဆိုအများကြီးရှိပါတယ်။ဒါတို့ပထမမေးထားတဲ့ Facebook က page တစ်ခုဆိုလို့ရှိရင်ဘယ်လောက်ထိ all in one လဲဆိုတော့လေရင်လက်မှတ်သွားပြန်နေပါပါတယ်ကွာ။အကုန်စီစဉ်ပေးရပေါ့နော်။ကျောင်းအောင်လေးလာတာအပြင်ကျောင်းသားမှာရှိတဲ့အိမ်တွေတိုက်ခန်းတွေကိုပါလိုက်ပြပေးတဲ့ service တွေဖြစ်ပါတယ်။သူတို့စီစဉ်ပေးတာတွေလည်းကောင်းပါတယ်။ဒါပေမဲ့တဲတို့ကကြတော့ကိုတိုင်းစီစဉ်ပြီးတော့ဒီသွားကျင်တဲ့နေရာတွေလေ့လာခြင်းတဲ့ကျောင်းတွေကိုကိုသဘောအတိုင်းပေါ့အေးအေးဆေးဆေးလေးအဲ့လိုလေးလေ့လာခြင်းတဲ့အတွက်ချင်းမိုင်မှာနေတာကြပြီးဖြစ်တဲ့ဒီအမျိုးသားရဲ့မိတ်ဆွေတယောက်ပေါ့နော်အဲ့အကိုနဲ့ဆက်သွယ်မေးမြန်းပြီးတော့မှအကိုရဲ့အဲ့အကြံဉာဏ်တွေရောအကုန်လုံးပေါင်းပြီးတော့မှသွားဖြစ်တာပေါ့နော်အဲ့အကိုကိုယ်တိုင်ပဲလိုက်ပို့ပေးတာပါတဲတို့ကလည်းနောက်နှစ်ဆိုရင်ချင်းမိုင်မှာပြောင်းပြီးတော့နေဖို့စီစဉ်ရှိတဲ့အတွက်ကြောင့်မလို့ကိုမသိရတွေမေးဖို့အတွက်ဆိုရင်မြို့မှာအခုလက်ရှိနေတာကြပြီးဖြစ်တဲ့အကိုနဲ့ဆိုတော့ပို့ပြီးတော့ကိုယ့်အတွက်အဆင်ပြေတာပေါ့နော်အဲ့တော့အကြောင်းတွေကိုတဲတို့ဘယ်လို list လုပ်ပြီးသွားခဲ့လဲဆိုတော့ချင်းမိုင်မလာခင်3လလောက်ထဲကဒီ online websites တွေနောက်တော့ဒီ social platforms တွေ social media တွေကနေပြီးတော့ချင်းမိုင်မှာရှိတဲ့အကြောင်းတွေအကြောင်းကိုတက်နိုင်သမျှပေါ့နော်အရင်ဆုံး generally လေ့လာခဲ့တယ်လက်ရှိကြောင်းထားနေတဲ့မိဘတွေရဲ့ reviews တွေကိုလည်းတက်နိုင်သမျှဖတ်တယ်အဲ့လိုလေ့လာမှချင်းမိုင်ကလုံးဝကိုပညာရေးမြို့တော်ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်သူမှအကြောင်းတွေဆိုလို့ရှိရင်200နီးပါးလောက်ရှိမယ်ဒါပေမဲ့ဘယ်လောက်ပဲရေးတွက်များပါစေ generally ခွဲလိုက်မယ်ဆို4မျိုးပဲရှိမယ်အဲ့ဒါကinternational, bilingual, private နဲ့ government ဆိုပြီးတော့အကြောင်းလေးမျိုးရှိမယ် international ကကြတော့ Cambridge, American, British, IB စတဲ့သင်ရိုးညွှန်းတမ်းတွေကို foreign teacher တွေကိုယ်တိုင် English လိုပဲသင်တယ် students တွေကနိုင်ငံစုံကကလေးတွေဖြစ်တဲ့အကုန်လုံး English လိုပဲပြောတယ်သင်တယ်သူကတော့ Thai မှာခဏပဲနေပြီးတခြား third country ကို join မဲ့ကျောင်းသူကျောင်းသားတွေပို့အဆင်ပြေနိုင်တာပေါ့နော် international university တွေကိုဒါလိုက် join နိုင်ပေမဲ့သူက school fee ကတော့များမယ်ပေါ့တစ်နှစ်ကို Thai ဘတ်3သိန်းကနေပြီး9သိန်း8သိန်းဝန်းကျင်ထိရှိတယ်မြန်မာငွေနဲ့ဆိုရင်400ကျော်ဝန်းကျင်ကနေပြီး1000ကျော်လောက်ထိဖြစ်နိုင်တယ်ဆိုတာများတာပေါ့နော်ဒါပေမဲ့ school fees တွေအရင်သက်သာတဲ့အကြောင်းတွေလည်းရှိပါသေးတယ်ကဲဒုတိယတစ်မျိုးဆက်ကြည့်အောင်နော်သူကတော့ bilingual school ပေါ့နော်သူက English ကော Thai ရော language နှစ်ခုသင်မယ်Thai နဲ့သင်မှာတွေကတော့ social skills တွေ life skills တွေနောက် Thai ဘာသာစကားရှိမယ်ပေါ့နော်English နဲ့သင်မှာတွေကတော့သူ့ကျောင်းရဲ့ curriculum ပေါ်မူတည်ပြီးတော့ British American Finns နောက် Singapore စသဖြင့်သူတို့ကျောင်းကပဲ curriculum ကိုသင်မလဲဆိုတဲ့ပေါ်မူတည်ပြီးတော့ English လို့သင်ပါမယ်အဲ့ဒီအတွက်ကလေးအနေနဲ့ဘာကောင်းကျိုးရှိမလဲဆိုတော့သူကထိုင်းစာကိုလည်းရမယ်အင်္ဂလိပ်စာကိုလည်းရမယ်ဒီအပြင် K2 K3 ပြီးသွားပြီဆိုလို့ရှိရင် G1 လောက်ဆိုလို့ရှိရင်သူက third language အနေနဲ့ Chinese သို့မဟုတ် Japanese Korean စသဖြင့်တစ်ခုခုရွေးချယ်ပြီးထပ်သင်ပေးရတဲ့အတွက်ကလေးကဘာသာစကားအများကြီးတက်ကျွမ်းသွားမယ် School fees ကတော့ဘတ်3သိန်းကနေ2သိန်းခွဲကြားလောက်ရှိနိုင်တယ်မြန်မာငွေနဲ့ဆိုရင်330လောက်ကနေပြီးတော့300ကျော်လောက်ထိပဲရှိရတဲ့အတွက်တင်တယ်လို့ပြောလို့ရပါတယ်တတိယတစ်မျိုးကတော့ private school ပေါ့နော်သူကတော့ထိုင်းလိုသင်တာများမယ်အင်္ဂလိပ်ဘာသာလောက်ပဲအင်္ဂလိပ်လိုသင်မယ်နောက်ပြီးတော့ class size အပြင်လည်းသေးမယ်ပြီးဒီလို public ကဖွင့်ထားတဲ့အကြောင်းလေးတွေများတဲ့အတွက်ကြောင့်မလို့တကြောင်တစ်ကြောင်ကွာခြားမှုကတော့ကြီးနိုင်တယ် school fees ကတော့တစ်နှစ်ကိုဘတ်3000ကနေပြီးတော့3သိန်းခွဲဝန်းကျင်ထိရှိနိုင်တယ် budget နဲ့ quality ကို balance လုပ်ချင်တဲ့သူတွေအတွက်ပို့ပြီးတော့သင်တော့ပါတယ်နောက်ဆုံးတစ်ခုကတော့ government schools ပေါ့နော်သူကတော့မြန်မာအစိုးရကျောင်းတွေလိုပါပဲဒါပေမဲ့ဒီထိုင်းအစိုးရကျောင်းကိုအပ်မယ်ဆိုရင်တော့ထိုင်းစကားတက်ဖို့လိုပါတယ်သူကလေကလေးငယ်လေးတွေတော့အဆင်ပြေနိုင်ပေမဲ့တက်ဘလောက်ကြီးထိုင်းစကားမတက်ရင်သူတဒန်းပဲစတက်ခိုင်းတာအဲ့တော့သူအားနေချက်ပေါ့နော်အဲ့တော့တချို့ဆိုရင်အသက်က15 16ဆိုပေမဲ့တဒန်းကနေစပြန်တက်နေရတယ်ပေါ့နော်ဒါပေမဲ့အားတာချက်ကိုပြောပြမယ်သိလားအရန်ကိုစေးတက်တာအလကားနီးပါတက်ရတယ်လို့တော့ပြောလို့ရတယ်ဒီရိုးရာဝတ်စုံတွေအိယာတွေနော်ကျောင်းမှာဒီ breakfast တို့ lunch တို့မုံလေးပေါ့နော်နွားနို့တိုက်တာတို့ဘာလို့ရှိတယ်အဲ့နောက် lunch ကိုပြပြဝဝကျွေးတယ် buffet ပါကျွေးတယ်တချို့ကျောင်းနေဆိုရင်အဲ့လို
ကိုနောက်ပြီးကျောင်းဝတ်စုံတွေအပါကိုမှတစ်နှစ်စာလုံးကိုဘတ်3000ကနေပြီးတော့1000ဝန်းကျင်ထိပဲရှိရဲကိုကလေးအသက်အရွယ်ပေါ်မူတည်ပြီးတော့ပေါ့နော်မြန်မာငွေနဲ့ဆိုရင်လေ3သိန်းကျော်ဝန်းကျင်ကွာတစ်နှစ်ပတ်လုံးနော်အကုန်လုံးအပီစီ3သိန်းဝန်းကျင်ကနေပြီးတော့မှ10သိန်းဝန်းကျင်လောက်ထိရှိရပေါ့လေနောက်ပြီးသူတို့ကအဓိကတော့ Thai culture ကိုသင်တယ်ထိုင်းနိုင်ငံရဲ့သမိုင်းကြောင်းတွေမြန်မာလိုပြောမယ်ဆိုရင်သူအမျိုးဘာသာသာသနာဘာညာအဲ့လိုမျိုးကိုသူတို့ကဦးစားပေးပြီးသင်တယ်ဆက်ဆက်ဦးဆုံးချင်းနိုင်ငံတော်တချင်းကိုသူတို့ကလေးတန်းမှန်မှန်နဲ့စိုးနိုင်အောင်အရင်သင်တယ်အဲ့လိုမျိုးတော့ရှိတယ်ပေါ့လေထိုင်းမှာပဲအခြေချနေထိုင်မဲ့သူတွေအတွက်ဆိုရင်တော့အရန်အင်မတန်ကိုသင်တော့ပါတယ်တော့ဒီကျောင်းလေးကျောင်းလုံးကထမင်းညိုက်ထည့်ပေးစလုံးဝမလိုပါဘူးကျောင်းနေရပဲ lunch ကိုကျွေးပါတယ်snacks လောက်ပဲထည့်ပေးရမယ်ပေါ့နော်ပြီးရင်နွားနို့တို့အသီးနှံတို့လည်းကျောင်းကကျွေးပါတယ်ဒါထိုင်းနိုင်ငံကျောင်းတွေအကုန်လုံးအလိုကြည့်ပါပဲသူတို့အစိုးရကလည်းစီမံချက်နဲ့ပေါ့နော်ဒီကလေးတွေရဲ့ physical တွေဖွံ့ဖြိုးတိုးတက်အောင်ဆိုပြီးတော့အစားအသောက်တွေကို plan နဲ့ကျွေးခိုင်းပါတယ်တဲ့ကဲဟုတ်ပြီအဲ့တော့ဒီကျောင်းလေးမျိုးတွေကဆိုရင် bilingual school ဆိုပဲရွေးချယ်ပစ်ခဲ့တယ်ပေါ့နော်ဘာလို့ဆိုသမီးလေးကလည်းအသက်ငယ်သေးရဖြစ်တဲ့အတွက် international school တက်ဖို့လည်းမလိုသေးဘူးပေါ့ university လည်းတက်ဆရာမလိုသေးဘူးဆိုတော့ bilingual schools တွေထဲမှာမှဒီလိုနာမည်အကြီးဆုံးနဲ့ပေါ့နော် review အကောင်းဆုံးကျောင်း6ကျောင်းကို list လုပ်ပြီးတော့မှအဲ့ဒီ6ကျောင်းကိုလေ့လာဖြစ်ခဲ့တယ်ပေါ့နော်ကဲစပါပြီခုမှစမှာเนาะအဲ့ဒီ6ကျောင်းကတော့ထိုင်းနိုင်ငံမှာ education နဲ့ပတ်သက်လို့ government ကအတိမတ်ပြုတဲ့နာမည်အကြီးဆုံး group တစ်ခုဖြစ်တဲ့ Ambassador Group အောက်က Ambassador Bilingual Academy နောက်တစ်ကျောင်းကကျတော့ဒီ Ambassador Group အောက်ကပဲကလေးတွေတည်တံ့ဖွင့်ထားတဲ့ Ambassador Bilingual School Trankala ကျောင်းနောက် Wittrek ကျောင်းနောက်တော့ Sarasas ကျောင်းနဲ့ Montfort College ကျောင်းတွေကိုတက်ရောက်လေ့လာမှာဖြစ်ပါတယ်။ဒီထားတဲ့ကျောင်း6ကျောင်းမှနေမဟုတ်ဘူးချင်းမိုင်မှာရှိတဲ့ Bilingual Schools တော်တော်များများမှာကလေးတွေကို life skills တွေနောက် social skills တွေကိုအပြည့်အဝသင်ယူမှာထည့်သွင်းသင်ကြားပေးနေတာတွေ့ရတယ်။ဆိုလိုချင်တော့ကွာရေကူးမဖြစ်မနေသင်ရမယ်စပိန်စီးတာသင်ရမယ်နောက်ရုတ်တရက်မီးလောင်ခဲ့သည်ရှိတော့ gas နဲ့လောင်ရင်ဘလို့ညှင်းတက်ရမယ်ဓာတ်ဆီနဲ့လောင်ရင်ဘလို့အဲ့လိုမျိုးအခြေခံဟာလေးတွေပါထည့်သွင်းသင်ကြားပေးတယ်ဒါလေးတွေကလည်းဘာမှမဟုတ်ဘူးဆိုပေမဲ့နေ့စဉ်ဘဝမှာတကယ်အရေးပေါ်ကြုံလာပြီးဟေ့ဆိုလို့ရှိရင်သုံးဝင်တာဖြစ်တဲ့အတွက်ကြောင့်မလို့မတတ်ထားတဲ့ဆိုင်တော့တတ်ထားတာအများကြီးအကျိုးရှိတယ်မြန်မာကျောင်းတွေမှာလည်းအဲ့လိုမျိုးထည့်သွင်းသင်ကြားပေးစီခြင်းနဲ့ပေါ့နော်နောက်ပြီးတဲတို့သွားတာနှွေရသည်ဆိုတော့ကျောင်းတွေပိတ်တဲ့အချိန်ပေါ့နော်အမှန် language class လေးလောက်ပဲကလေးတွေ join နေကြတာတွေ့ရပါတယ်ကျောင်းမှာကျောင်းတော့ကြိုပြီး appointment ယူထားရင်တော့ကောင်းတာပေါ့နော်ဒီကလေးဒီကျောင်းလေးဒုနီယာလေးမှာနေလို့အော်ဒါလည်းကို apartment လေးပေါ့ဒီဆိုင်ကိုကတော့ကျောင်းတစ်ကျောင်းလိုက်ပြပြီးဆိုဒီကျောင်းမှာဘယ်လိုနေရာလေးတွေမှာအိမ်ငှားနေလို့ရတယ်အိမ်ပိုင်ဝယ်နေလို့ရတဲ့လေးတွေပါသူကထည့်ရှင်းပြပေးသွားတာပေါ့နော်ကျောင်းနဲ့နေမဲ့နေရာနဲ့တော့နီးရင်တော့အကောင်းဆုံးပေါ့အဲ့တော့နေမဲ့နေရာကိုမရွေးခင်ကျောင်းကိုအရင်ရွေးမယ်ပြီးမှအဲ့ဒီကျောင်း6ကျောင်းနေရာမှာ2ကျောင်းကိုနောက်ဆုံးစကတင်ရွေးထားမယ်အဲ့ဒီ2ကျောင်းရဲ့နေမဲ့နေရာပတ်ဝန်းကျင်ကြီးကြိုက်ပြီးဟေ့ဆိုလို့ရှင်တော့နောက်ဆုံးတစ်ကျောင်းကိုပြန်ရွေးမယ်ဆိုပြီးတော့သင်များနေရာတော့တိုင်ပင်ထားတာပေါ့နော်ကဲကြည့်လိုက်ပါအောင်ကျောင်းဝင်းတဲကိုရောက်ပါပြီ။တဲတို့ရောက်တော့ခဏထိုင်ဆောင်ခိုင်းနေပေါ့နော်။တဲတို့ရှိမှအဖြူမိသားစု2ခုပေါ့နော်။သူတို့ကလည်းစကူတိုလာလောက်ကြတာ။အော်စီရလို့တော့ပြောပါတယ်။အဲ့တော့တဲတို့လည်းပဲခဏဆောင်နေတယ်ပေါ့နော်။အဲ့ဒီမှာကျောင်းဝင်းတဲကိုဟိုရိုက်တရိုက်လေးလိုက်ရိုက်မိတယ်။ဒါဘတ်စကတ်ဘောကွင်းကြီးသူ့ရဲ့ကျောင်းဝင်းယူကြည့်ပါအောင်နော်။အကျဲကြီးပဲအဲ့ဒီဟိုးဘက်ကလေဖူဆယ်ကွင်းတွေဘောလုံးကွင်းတွေအကုန်ပါတယ်တိလား။နောက်ဒီအဲ့အမိုးလေးနဲ့မြင်နေရဆိုသူတို့ကန်တင်းလေးတွေနော်အဲ့ဒီမှာနိုင်ငံပေါင်းစုံကကလေးတွေလည်းရှိတယ်ဒီ bilingual ကလည်းလေသူ့မှာ international program လည်းရှိတယ်ဒီ bilingual program လည်းရှိတယ်နှစ်မျိုးပြန်ရွေးလို့ရတာပေါ့နော်ဒါ international schools လို့ပါပဲကျောင်းရင်းကဒီနိုင်ငံပေါင်းစုံကကလေးတွေလည်းတက်တယ်လို့အရန်လဲပြောမယ်ဆိုရင်ကိုယ်တောင်ပြန်တက်ချင်တဲ့စိတ်ပေါက်တယ်ကွာတိလား feeling ကလေ safe ဖြစ်တယ်ကလေးတွေအတွက်သူတို့ပျော်မဲ့အကြောင်းဆိုတာလည်းသိတာတယ်ဘာလို့လဲဆိုဟိုဒါတော့အထက်တွေလိုက်မကြည့်ရသေးဘူးအပြင်ကိုကြည့်တာနဲ့လေအော်တော်တော်ဟိုခုခေတ်ကလေးတွေလူဖြစ်ရတာပေါ့နော်ငါတို့တော့ဟောနေမတူဘူးပေါ့ကွယ်တလားအဲ့လိုတွေဖြစ်တယ်ပေါ့ဒါကတော့ officer ခန်းထဲမှာချေရှင်ကိုရိုင်းဒီလိုစာသင်ချိန်တွေရောအကြောင်းကိုရော details အကုန်လုံးရှင်းပြပေးတယ်စာတွေ့ရှင်းပြပြီးတဲ့အခါမှာလက်တွေ့အခန်းတွေကိုလိုက်ပြီးတော့ပြတယ်ပေါ့နော်သူက playground တွေ၄ခုလောက်ရှိတယ်ဒါကလေးအငယ်လေးတွေအတွက် playground လေးပေါ့နော်မ PT ဆိုကြိုက်လိုက်မယ်ဖြစ်ချင်ဒါကကလေးတွေကိုအစားတောက်တွေကျွေးတဲ့နေရာပေါ့နော်ထမင်းစားကန်ပေါ့ချစ်စရာလေးပြောမှာတော့ကျောင်းကနေပြန်ချင်မှာမဟုတ်ဘူး6တန်းဆို6တန်းကလေးတွေဟို break time တော့မတူဘူးဒါပေမဲ့သူတို့က over time လုပ်နေအငယ်လေးကဒီမှာနေတာများဟုတ်ကဲ့ဟိုဘက်ကတော့အကြီးတွေပေါ့နော်အကြီးတွေထမင်းစားတဲ့အခန်းပေါ့နော်မတိချဲတိချလိုက်ပြပေးတယ်ဟိုဘက်ကတော့ kitchen ရှိမယ်ပေါ့နော်သမီးလေးကတော့4နှစ်ဆိုတော့ K2 တက်ရမှာပေါ့နော်သူတို့က3နှစ်ကစလက်ခံတယ်3နှစ်ဆိုရင် K1 4နှစ် K2 5နှစ် K3 ပေါ့နော်ပြီးရင်တော့သူတို့က Grade 1ပေါ့နော်မြန်မာလိုဆိုမူလာတန်းစရောက်ပြီပေါ့library လေးဟုတ်
ကဲ့ ဒါ တီ အ ချာ ငယ်လေးတွေအတွက် library ပေါ့နော် ဟုတ်ကဲ့ရှင် ဆရာမတွေဒီမှာလာကစားရဲစာအုပ်ခတာတော့ပါတယ်ဒါကြီးနဲ့ရအခုလောဆယ်ဆာမအတန်းသုံးနေတဲ့ဟာပေါ့နော် ဟုတ်ကဲ့ K2 ကဒီလိုပုံစံနဲ့တန်းမိုင်2ယောက်ရှိမယ်ထိုင်တန်းမိုင်နဲ့ foreign တန်းမိုင်နဲ့ပေါ့ ဟုတ်ကဲ့ဟုတ် ပြီးတော့အိတ်တာတော့တို့ဒီပုံမှာအိတ်မှာ သူတို့ K1 K2 ဆိုရင်တော့နေ့လေအိတ်ချိန်တစ်ချိန်ပေးရပေါ့နော်K3 ဆိုရင်တော့မပေးတော့ဘူး မူဂျိုpreschool နဲ့ K1 နဲ့ကျွန်တော်တို့သုံးကြမယ် ဒါကတော့ multimedia room ပေါ့နော် ဒီတက်ကတော့ K3 တကယ်လို့ဒီနေ့မဟုတ်ပဲနောက်နေ့ဆိုရင်တော့ ဒီခန်း သူကဒီခန်းဖြစ်သွားမှာပေါ့နော် ဟုတ်ကဲ့တီချာဟုတ် ဆိုတော့ဒီတန်းကအဲ့ချိန်မပါတော့ ဟုတ်ကဲ့ဟုတ် စာရ လေးပါလားဒါလည်းရတော့ဘာသာစကားကလည်းThai language ပါမယ် English ပါမယ်နောက်ပြီးကိုကဗမာဆိုတော့ဗမာပါရမယ်ပေါ့နော်နောက်ပြီးတော့ Chinese တို့မဟုတ်ဒီ Japanese တခုခုကို third language အနေနဲ့ပါထည့်သွင်းသင်ကြားပေးပါတယ်။ကျောင်းမှာသင်တာကတော့ဒီ American သင်ရိုးအတိုင်းသင်ပါတယ်။တခြား social science တို့ကိုတော့ယူရီးယားလိုသင်ပါတယ်။ဟောဟုတ်ကဲ့ဟုတ် နောက် activity တွေတော့များပြောမှာလုပ်တယ် K3 ဆိုရင် graduation ရှိရတော့မူဂျိုကနေ primary ကိုတက်တဲ့ graduation ရှိအဲ့ဒါကိုဒီမှာလည်းလုပ်တယ် ဟုတ်ကဲ့ဒါကတော့ science room နေပေါ့နော် laboratory လည်းရှိရပေါ့နောက်ပြီးအားကစားတွေလည်းအများကြီးထည့်သွင်းသင်ကြားပေးတဲ့အပြင်အားကစားတစ်ခုခုမှထူးချွန်လာပြီဆိုလို့ရှိရင်သူတို့ရဲ့နီးပြတွေနဲ့စနစ်တကျ train ပြီးတော့ဒီ professional ဖြစ်တဲ့ဒီ train ပေးသေးတယ်ပေါ့ဒါက indoor playground နဲ့ outdoor playground ပေါ့နော်ဒါကတော့ garden ပေါ့နော်သူတို့ဒီတစ်ပင်စိုက်တဲ့ຢာတွေဆိုလည်းတစ်ပင်တွေစိုက်ရတယ်ပြောပါတယ်ဒီမှာကရေကူးတွေတင်ပေးတဲ့နေရာပေါ့နော်ရေကူးကန်တွေ3မျိုးရှိရပေါ့နော်ကလေးအကြီးအလက်အငယ်တွေအတွက်ပေါ့ library ကလည်းအမှာ3မျိုးရှိမယ်ပေါ့နော်ဒါက kitchen area ပေါ့အခုပြပြခဲ့တဲ့ ABA school လေးရဆိုလို့ရှိရင်เนาะ school fees ကတစ်နှစ်ကိုဘတ်2သိန်းနီးပါးကျတင်မှာဖြစ်ပါတယ်။အခုနောက်တစ်ကြောင်းဖြစ်တဲ့ ABS ပေါ့နော် Ambassador Bilingual School ကျောင်းလေးကိုထပ်ပြီးတော့သွားပါပြီ။သူကခုန ABA နဲ့က Ambassador Group အောက်ကချင်းပဲတူတယ်။ဒါပေမဲ့အခုဒုတိယသွားမဲ့ကျောင်းလေးရကျတော့အငယ်တန်းတီးတန့်ပေါ့နော်။ခုန ABA ကကြတော့အငယ်ရောအလတ်ရောအကြီးရော3မျိုးလုံးရှိတယ်။အခုသွားမဲ့ကျောင်းကကြတော့သူကအငယ်ပဲရှိမယ်။ကြီးလာပြီဟိဆိုရင်ခုနကျောင်းကိုသွား join ရတယ်ကွာ။အဲ့လိုမျိုးလေးတွေပေါ့နော်။သင်ပြတဲ့သင်ရိုးညွှန်းတန်းတွေကတော့အတူတူပဲဒါပေမဲ့ကလေးတီးတန့်ကျောင်းဖြစ်တဲ့အတွက်ကြောင့်မလို့အငယ်လေးတွေကိုပို့ပြီးဂရုစိုက်နိုင်တဲ့ activities တွေပိုများတယ်ပေါ့အဲတို့ကို school tour လိုက်ပို့ပေးတဲ့အကိုရဲ့သမီးအငယ်လေးကလည်းဒီကျောင်းမှာပဲထားတာပေါ့အကိုပြောပြတာကတော့လေတော်တော်ကြီးကိုဂရုစိုက်နိုင်တယ်ပေါ့နော်အဲ့ဒီ online ကနေပြီးတော့အဆက်မပြတ်ပဲဒီ CCTV ကိုလှမ်းကြည့်ခြင်းလဲရတယ်နောက်ပြီးတော့သူဆီယာမတွေကအမြဲတမ်း report လုပ်နေရပေါ့နော်မိဘတွေကိုအချိန်နဲ့အမျှနေ့တိုင်းတစ်နေ့ 3-4 ချိန် report လုပ်တယ်ညနေကျရင်လည်းဒီ meeting ထိုင်ပြီးတော့ကလေးတွေအကြောင်းပေါ့နော်ဆွေးနွေးတယ်အဲ့လိုမျိုးလေးတွေရှိတယ်ပေါ့နော်ဒါကတော့ summer class တက်တဲ့ကလေးလေးတွေပေါ့နော်သူတို့ဒီလေးလာရေး trip လေးတစ်ခုကနေပြန်လာကြတာပေါ့နော်နောက်တော့သူတို့မြန်မာကျောင်းသားတွေကလည်းခုနကျောင်းမှာရောအခုကျောင်းမှာရောတက်တာကများတဲ့အတွက်မြန်မာ teacher တွေလည်းထားပေးထားတယ်ပေါ့နော်ဒီရုံးပိုင်းဆိုင်ရာတွေမှာအခက်အခဲမဖြစ်စေဖို့အတွက်ပေါ့လေနာဟိုဘက်ကနေပြင်တော့ပုံဟုတ်ကဲ့ဒါ summer school ဟုတ်ကဲ့ပါရှင် အားကြပြီပန်းရောင်လေးမှာ ဟုတ်ကဲ့ အဲ့ဒီခက်အပန်းရောင်လေးနဲ့ဒီ building ရဲ့ကြားမှာလည်းဒီလိုကစားတဲ့အရှိကြီးရှိသေးတယ်အဲ့ဒီမှာတော့ဒီအငယ်လေးတွေပေါ့ဟုတ်ကဲ့ဟုတ်ကတော့အကြီးဒီမှာကတော့ကလေးလေးတွေလည်း summer class join နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အထဲတော့ဝင်ခွင့်မရခဲ့ဘူးစာသင်ခန်းတွေလေ့လာခွင့်တော့မရခဲ့ဘူးပေါ့နော်ကလေးတွေရဲ့ safety အတွက်သူတို့အပြင်လူဘသူကိုပါပေးမဝင်ပါဘူးတဲ့ဒီ chance ကိုအပြင်ကနေပဲဆရာမပြရခဲ့တာလေးကိုကြည့်ခဲ့ရတယ်ပေါ့နော်ဒီကျောင်းကလည်းပဲခုနကျောင်းလိုပဲ American သင်ရိုးအတိုင်းပဲသင်ပါမယ်ဒါကတော့အရန်သဘောကောင်းတဲ့ teacher Lin နဲ့တပ်ပုံမတရားတွဲရိုက်ထားတာပါ ဘာက hospital ဒီမှာကျတော့အဲ့လိုမရှိတော့မရှိတဲ့ခါကျကလေးတွေလာလို့နည်းပုံလို့ပေါ့သွားသွားတယ် pressure မရှိတော့သူတို့ရဲ့ဝါသနာတွေသူတို့ idea တွေကအစွမ်းကုန်ပွင့်လို့ရပါတော့ကို ကျွန်မပြောတာကြံခဲ့တာပေါ့နော်ဒီခုနအကြောင်းနှစ်ကြောင်းစလုံးကကလေးတွေရဲ့ဒီအာမခံကြီးရှိတာဖြစ်တဲ့ကြောင့်ကလေးတွေဖြစ်တဲ့ဖျားတာနာတာပွန်းတာပဲ့တာစော်ရင်းနဲ့ဖြစ်တဲ့ကျိုးတာပဲ့တာအကုန်လုံးကိုတဲ့အကြောင်းကပဲကုပေးပါတယ်အိမ်မှာပဲဖြစ်ဖြစ်ကျောင်းမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲအချိန်ပဲဖြစ်ဖြစ်အခမဲ့သူတို့တွေအကုန်လုံးကုသပေးပါတယ်တဲ့ကဲကျောင်းနှစ်ကြောင်းလေးလာလို့အပြီးမှာကျမတို့ဝါဒီဆွဲပါတော့မယ်ဒီထဲမှာသာအချိန်ကမကြာတာပေါ့နော်အပြင်မှာကျတော့ကိုပြောချင်တာတွေရောကိုသိချင်တာတွေလည်းမေးဆိုတော့အချာကြီးပေါ့နော်ပြည့်စုံစုံအကုန်မေးခဲ့ပါတယ်ဒီထဲမှာကျမလည်း edit သိမ့်မကျွမ်းတော့လေပြောပြချင်
င်တာတွေအများကြီးကျန်သေးတယ်အဲ့တော့ဒီသိချင်တာတွေအကုန်လုံးကိုလည်းအားမနာနဲ့ကျမကိုလာပြီးတော့မေးမြန်းလို့ရပါတယ် comment မှာဖြစ်ဖြစ် chat box မှာပဲဖြစ်ဖြစ်ပေါ့နော်အခုတော့ bike စာတာမလို့ဒီမှာအဆိုတော့ကောင်းကောင်းဖွင့်ထားတဲ့ချင်းမိုင်ရဲ့တာလဘောဆိုတဲ့ဆိုင်လေးမှာပဲကိုနဲ့အတူတူကျမတို့လေးများ2ယောက်ဝါဒီဆွဲလိုက်ပါအောင်မယ်ဆိုင်လေးကတော်တော်သားရပါတယ်စမ်းချောင်းလေးတွေနဲ့ပေါ့နော်တကယ်ကရင် traditional ဆိုင်လေးပေါ့နော်တောဝတ်သားတွေအဲ့လိုဆက်ဆန်းပြပြဂျီသားတို့ဘာလို့ဆက်သားတို့အဲ့ဒါကြီးလည်းရပါတယ်ဟုတ်ကဲ့တဲတို့ခုနကစကူတိုအကြောင်းပြန်ပြီးဆက်ရမယ်ဆိုလို့ရှိရင်ကလေးတွေကိုချင်းမိုင်ကျောင်းနေမှာကျောင်းထားမယ်ဆိုဘာလို့လိုအပ်မလဲသိချင်ကြမှာပေါ့နော်ဟုတ်ကဲ့အဓိကကတော့ဒီကလေးငယ်လေးတွေအတွက်ကပေါ့နော် K1 K2 K3 ပေါ့နော်အသက်3နှစ်4နှစ်5နှစ်အရွယ်ကလေးလေးတွေအတွက်က assessment test တွေဖြည့်စရာမလိုပါဘူးဟုတ်ပါတယ်ဝင်ခွင့်စာမေးပွဲဖြည့်စရာမလိုပါဘူးဒါပေမဲ့သူတို့ physical text တော့ဖြည့်ရပါမယ်ကလေးကိုကျောင်းအပ်ရင်းနဲ့မှစစ်ဆေးလို့ရတဲ့ test တွေပေါ့နော်ဥပမာစကားပြောတာနားထောင်တာအမြင်အာရုံနောက်လှုပ်ရှားမှု skill ပေါ့နော်အဲ့ဒါမျိုးတွေကိုစစ်မှာဖြစ်ပါတယ်စာရွက်စာတမ်းတွေအနေနဲ့ကတော့အဓိကအပြင်မွေးစရင်းလိုပါမယ်အိမ်နောက်စုစရင်းလိုပါမယ်ကာဝယ်ဆေးတွေထိုးထားတဲ့မှတ်တမ်းတွေလိုပါမယ်အဲ့ဒါတွေအကုန်လုံးကိုကျမတို့က notary ပြန်ပြီးတော့ဒီ MOFA ရုံးမှာတစ်စိတ်တုံးထုတ်ပြီးမှ Thai MSTry မှာတစ်စိတ်တုံးထပ်ထုတ်ပြီးတော့မှကျောင်းမှာရှောက်အောင်မှာဖြစ်ပါတယ်ကလေးအကြီးတွေကလည်းဒီတိုင်းပါပဲဒါပေမဲ့သူတို့ကတော့ဒီမြန်မာပြည်ကျောင်းရဲ့အမှတ်စရင်းလေးတွေ records လေးတွေလိုပါတယ်အဲ့ဒါလေးတွေကိုလည်းကျွန်မခုနပြောသလို notary ပြန် move to Thai embassy မှာပြန်ဝင်ပြီးတော့မှကျောင်းရှောက်အောင်မှာဖြစ်ပါတယ်အဲ့ဒီလိုရှောက်မယ်ဆိုလို့ရှိရင်ကလေးအတွက်အုပ်ထိန်းသူမိဘတစ်ယောက်ပေါ့နော်သူရဲ့အိမ်နောက်စုဇယားထဲမှာရှိနေတဲ့မိဘတစ်ယောက်ကလည်း guardian visa ရှောက်လို့ရမှာဖြစ်ပါတယ်အဲ့ဒါကိုလည်းကျောင်းဘက်ကပဲတော်တော်များများစီစဉ်ဆောင်ရွက်ပေးမှာဖြစ်ပါတယ်ရှင်ကဲနောက်ထပ်သိချင်နေကြတာလေးတွေကိုတဲကနောက်ဗီဒီယိုလေးမှာထပ်ပြီးတော့တင်သွားပေးမှာဖြစ်ပါတယ်เนาะအခုဗီဒီယိုလေးကနည်းနည်းလေးရှိနေပြီဖြစ်တဲ့အတွက်ဒီမှာပဲခဏလေးနားလိုက်မယ်เนาะဟုတ်ကဲ့ကြည့်ရှုပေးတာအားလုံးကျေးဇူးအများကြီးတင်ပါတယ်အခု2ကြောင်းပြီးသွားပြီဆိုတော့နောက်ထပ်ကြောင်းလေးကြောင်းကိုနောက်ဗီဒီယိုလေးမှာဆက်ပြီးကြည့်ကြမယ်เนาะ Okay thank you